မမမသိဘူးနော်ဟမ်မမမသိဘူးနော်နော်မမမသိဘူး ဘာလူမားနေပြီ ဝမ်းသာလိုက်တာမမရဲ့မမမသိဘူးနော်မမမသိဘူးနော် ဘေးဘာလို့လဲဘာခုနကဘာတူလဲမြို့မမလို့လာပြီးခေါ်နေတာပြီးတော့ဒီဓာတ်ပုံတွေကဆရာမကလည်းတမီးနဲ့ဘာလို့အဲ့လောက်တော့လုပ်နေတာလဲနောက်တစ်ခါငါ့ဘယ်သူမှထုံးမတတ်နဲ့ငါဒါဆိုတာပဲဟေးအောင်နောက်တစ်ခါငါ့အမိတ်လံမပေးနဲ့နော်ငါ့အမိတ်လံပေးရင်မင်းပါစက်ထဲကတွားတွေကိုရချိုးပြီးတော့တွားကြတော့ထိုးတော့လောက်ပလိုက်မယ်ဟေ့နားလဲလားစောက်ထိုးလိုက်မယ်ဝိမာသားတကြီးကျုပ်ဘာပြောစရာရှိလဲကျုပ်အချင်းမင်းရအောင်မင်းမြန်ပြောပြန် မဖေးမင်းအေးကျော်တို့ဆိုင်မှာထိုးကြိတ်ပြီးတော့ပစ္စည်းတို့ရိုက်ခွဲခဲ့တယ်ဆိုဟမ် ဒီကောင်တွေပြောပြလိုက်ပဲ
ဘာလို့ကြောက်ထပ်မင်းနေတာလဲ ဟာကဲလူကြီးမြင်တဲ့အတိုင်းပဲနော်အဲ့ဒါကျတို့ဘက်ကမှားလားမှန်လားဆိုကိုယ့်ကိုဆုံးဖြတ်တော့ဒီကောင်လူကြီးရှင်းမှာတော့မယုံမသိနဲ့ ဟေ့မင်းပဲစပောက်ပိတ်တာနောက်တစ်ခါမင်းမျက်နှာငါလက်တီးနဲ့ဆုပ်သွားမယ်နော် ဖေအောင်ငပေမင်းပါစက်ကိုပိတ်ထားစမ်းမင်းလူကြီးတွေရှိတော့မရှောင်ပါလားကွာဟမ်ဒါမင်းနေတဲ့တန်လျင်ဆရာမြတ်ထင်နေလားဟမ် တကြီးကြောက်လူစကားပြောတယ်မြင်လိုက်ရလှန်ဆိုင်တဲ့ပုံစံမျိုးကြောက်မပြောနဲ့ဒီကောင်တွေဘက်ကစလာလို့ကြောက်ဖြစ်တာသူတို့ဘက်ကစမလာလို့ကြောက်ဘက်ကဖြစ်စရာအကြောင်းမရှိဘူး ဟာငါလည်းမဖြစ်ချင်ပါဘူးမင်းနဲ့ဖြစ်ရလေလက်တော်သနာလေအခုပြောရတော့မသသနာလေကွာဘာကွာမင်းဘာ ဟေးအောင်လေတော့ကြစမ်းကွာမင်းတို့ဖြစ်ပြီးမှတော့နှစ်ဖက်စလုံးမှားတာပဲကဲအေးကျော်မင်းဘက်ကဘယ်လိုဖြစ်ချင်လဲ ဟာဘယ်လိုဖြစ်ချင်ရမှာလဲကျုပ်ဆုံးရတဲ့ပစ္စည်းမိုးတွေကျုပ်အရောလိုချင်တာဗော ငပေမင်းအေးကျော်ပြောတဲ့အတိုင်းသူလိုအပ်တယ်လို့လုပ်ပေးလိုက် ကျုပ်တို့ရေတော့ပြီးဘိုင်းမောက်အိတ်နေတာရှိရင်ပေးမယ်မရှိရင်မပေးဘူးဗျာ ဟာကျုပ်ကတော့မကျင်တယ်ဘူးတော့ မကျင်းနဲ့လည်းမတတ်နိုင်ဘူးငါဘက်ကပြောစရာစကားကုန်တကြီးကျုပ်ပြောချင်တာဒါပဲလားကျုပ်သွားတော့မယ် တကြီးဒီကောင်တော်တော်မှရိုင်းနေကောင်ဘာလို့နေခံနေရကြီးလဲဒီကောင်ဥပဒေနဲ့အပြစ်ပေးမှအတီတရားရှိမယ်ကောင် ဟဲ့အဲ့စကားပြောစင်ပြောတယ်ကျုပ်ဆိုတဲ့ကောင်လေကျုပ်မှန်နဲ့ထင်ဘသူမှပြင်းမဆိုင်ဘူးခင်ဗျားပြောတယ်ကျုပ်ကင်းမဆိုင်ရှင်း ငပေဒီကောင်လေးတော်တော်လေးကိုမိုက်ရိုင်းလာတာပါလား ကောင်းလိုက်တဲ့ရက်ကွာငါဘေးကိုဘယ်ကောင်ကလာပြီးရောက်ပြောမှာလဲဟမ်အဘေးဆွဲကောင်နည်းနည်းရရတော့မဟုတ်ဘူးတောက်ချင်တယ်လို့တောက်မယ်မောက်ချင်တယ်လို့လည်းမောက်မယ်ကောင်းလိုက်တယ်အဘေးဆွဲကောင်ကနေချင်တယ်လို့ကလေးဟုတ်ရလား လူစိတ်ကိုထွေပြားစေတဲ့ရက်ကိုဒီတော့ဘာကြောင့်တောက်နေရတာလဲ အော်တပီတော့မှရင်တောက်ချင်တောက်မယ်မောက်ချင်မောက်မယ်အရှင်မယားတို့ဆုံးခံကြွနေတာမှလားကိုလန်းကိုကိုသွားစမ်းပါကိုလန်းလေးကိုကိုသွားလိုက်စမ်းပါ ဟောအရေးကြောင့်ဘုရားကိုလည်းမသိတရားကိုလည်းမသိငပေတယောက်ဒုက္ခလာလာဤတူတော့မှာ သွားသိချင်ဦးသွားရမှာဟိုင်းလည်းပြောနေတာအဖေကိုလာပြောမှာအော်လာရောရချောမဘေးအေးဆွဲပဲလို့ကောင်းလိုက်တယ်ရတာ
ငါဘေးထားတော့ကွာမင်းကလည်းနေရမင်းငယ်လေးပေါ်ရောက်နေပြီ ဘယ်သူလဲကွာဘာကိစ္စလဲ ငါပါကွာကြော်ကြီးပါမင်းကလည်း ဟာကြောကြီးပြောဘာကိစ္စလဲငါဘေးကအကျိုးရှိတဲ့အလုပ်ပဲလုပ်မှာနော်ကို့အတွက်အကျိုးမရှိရင်ဘာအလုပ်မှမလုပ်ဘူး အေးပါကွာငါသိပါတယ်ဒီအလောက်ကမင်းအတွက်လည်းအကျိုးရှိစေရမယ်ငါအတွက်လည်းအမျက်ဆုံးရစေရမယ်အိမ်တော်ကဥကြော်စားစီမှာမင်းကချွေးတောင်းခိုင်းမလို့ကွာ ကောင်းပြီလေငါအတွက်ပတ်စံရမယ်ဆိုငါပေဆိုတော့ကောင်ဘာမဆိုလုပ်တယ်ဒါပေမဲ့ဒါတော့နေလို့မရအောင်ဒါများမှဖြစ်မှာငါရဲ့အချင်းတွေကိုလည်းမင်းလည်းသိပါတယ် အေးပါကွာမင်းကလည်းဆင်ဖို့တဲ့ချုံဖို့ကပိုကြီးနေပြန်ပြီ အဲ့ဒါဆိုလည်းရတယ်လေငါအေးတောင်ဝသေးတယ်မလုပ်ဘူးဆိုရင်နော် အေးပါကွာငါအလကားဆလာပါအာမတန်တော့လည်းမန်လျှော့ရမှာဗောကွာမင်းအတွက်ခုနှစ်ဘုံရစေရမယ်မင်းဆင်ပြေလား တေးချလို့လေ ဟာတေးကြတာဗောကွာမင်းရတယ် လိမ့်စာ ဒီတော့ မင်းဂရိတီကိုလိုတယ် စိတ်ချပါငါပေးရငါဘက်ကမင်းဂရီတီစီရမယ် ဟုတ်ပြီ ဩဒါနဲ့ငါပေးမင်းအတွက်အန်ရရှိတယ်နော်မင်းတေချာဂီယူဆိုင်ပြီးတော့သွား စင်သွားရင်လမ်းဖြစ်တယ်လို့ငါပေချမ်းရင်ဘေးဖြစ်တတ်တယ်ဆိုတော့မင်းသိပါတယ် ဘာကိစ္စ မင်းဆရာကြော်သားကိုပြောလိုက်ငါပေအချွေးလက်တောင်းတယ်လို့ပြောလိုက်ကွာ ပြင်မလာနေတယ်ထင်တယ်ခဏထိုင်ပြီးအမောပြေးလိုက် ဟေ့ငါထိုင်မိုးလာတာဟုတ် ဟုတ်ပါဘူးကွာဟုတ်ပါဘူးမင်းလည်းကြီးကဘယ်ဆိုးလို့လဲဟမ် တမင်ဆယ်လန်းကြောက်တလန်းနဲ့ကြောင်မရှိမှကြွက်ထားတဲ့ပုံစံမျိုးဖြစ်မှာကြောက်လို့အခုမင်းရှိမှာမင်းတပည့်တရှိရှင်းအကုန်လုံးခေါ်တော့လိုက် ပါမင်းကလူမိုက် ဟေ့ငါဒူမိုက်တော့မဟုတ်ဘူးစားတော့ရှိ ကြိုက်သွားပြီကွာကြိုက်သွားမင်းကိုငါနဲ့အတူလှုပ်လှုပ်ဖို့အတွက်ဖိတ်ခေါ်တယ်မင်းတို့မနစ်နာစီရပါဘူးမင်းကိုထီမိုးပေးမယ်မင်းဘဝကြီးတာယာပြီးတော့ကောင်းသားပြီဘယ်နဲ့ဟမ် မ
မင်းလိုအပေါ်ရန်ရွှေမုတ်ကျဲပြီးအတွင်းမှာကြောက်စလက်ကဖြစ်နေတဲ့ကောင်ငါလိုကောင်ထီမိုးပေးဝင်ဆိုအစင်းအောင်မင်းသိအောင်ငါတခုပြောပြလိုက်ငါပေးဆိုရပေါ့ကောင်နဲ့ကြားမယ်အပျော်လဲမမတ်တလို့အဖော်လဲမမတ်သူများပြောတိုင်းရှုံနေတယ်မှာငါပေးမပါဘူးကွာ မင်းစကားတွေရှင်းလာတယ်မင်းစကားကြောင့်မင်းနမရရပါလိမ့်မယ် စင်သေးကိုစိတ်တည်နဲ့မဖုံးစမ်းပါမင်းဘာကောင်လဲဆိုတာငါသိပြီလားမင်းကြော်ကြီးပတ်စံပေးမှလားမပေးဘူးလားမပေးဘူးဆိုတာမပေးပါဟေ့မင်းတို့မိုက်လားမမိုက်လားဆိုတာငါမသိတတိမူမကူမမြင်နဲ့ဟေးမင်္ဂလာရှိနေတဲ့မင်းရဲ့အိမ်လေးကစက်တာတော်တော်အားလုံးအိမ်ဖြစ်သွားမယ်ငါလက်တွေကစန္ဒယာတင်းနေတော့ဟုတ်ဘူးမလူဆိုင်တင်းဘဝကူကောင်းပါမယ်ရနားလေလားဒီပေးမှလားမပေးလား ပေးပါမှာပါပေးပါ ဟဲ့မမလေးပေး ဟိုမင်းတိုင်းဟိုလာဟိုမှာရှင်းတဲ့ဒီရွာပဲလား ဟိုကျွန်တော်ကဒီရွာဇာတိတော့မဟုတ်ဘူးဗျာဒါပေမဲ့ဒီရွာမှာကျောင်းဆရာဖြစ်နေတာဝန်ထမ်းဆောင်နေတာကြာပြီဆိုတော့ကိုယ့်ရဲ့ရွာလိုဖြစ်နေပါပြီ အော် ဆရာမအခုမှဒီရွာကိုတာဝန်ကျတာဆိုတော့ဒီရွာနဲ့တိတ်မရင်းနေသေးဘူးလေအဲ့တော့ဆရာမတစ်ခုခုလိုအပ်တာရှိလို့ရှိရင်ကျွန်တော်ကိုပြောပါ ဟုတ်ကဲ့ပါဆရာခုလိုကယူဆိုင်ပေးကြတဲ့အတွက်ရရွာနဲ့ဆရာကိုလည်းကျေးဇူးတင်ပါတယ်နော် ရပါတယ်ဗျာ အားလည်းငါပေးဟာခရကြောက်ဘာလို့ကြည့်တာမရှင်းနဲ့လို့လားခင်ဗျားရဲ့စောက်ချိုးတွေကိုပြင်တော့မျက်လုံးတွေဖောက်ထုတ်ပလိုက်လို့မျက်ကန်းဖြစ်သွားမယ်နားလေလားငပေဆိုတဲ့ကောင်ကွာစောစောစီစီမူးယူပြီးတောင်းချမ်းနေကြက်တရေကိုမရှိဘူးဆရာမကျွန်တော်တို့ဒီလိုလူမိုင်းနဲ့ဝိုးဝဲနေကွန့်တော့တာပဲကောင်းမယ်ဗျာဒီဘက်ကနေပါ လူမိုက်ဆိုလင်းဆောင်တွေလုံးမမီရွယ်နဲ့ကြောင်နေလူမိုက်ဆိုလင်းဆောင်တွေလုံးမမီရွယ်နဲ့ကြောင်နေပညာရှိကိုအရှိတွေလုံးမီရွယ်စိတ်ကမြည်ယူစေပညာရှိကိုအရှိတွေလုံးမီရွယ်စိတ်ကမြည်ယူစေလုံးမရနာမိပါများနဲ့ဆရာမကိုပူဇော်စေလုံးမရ
ရှိလို့ဒီကြပြလေးကိုချက်ထားကြနော်အားရအားပြပြီးပြီနော်အားရဒါလေးချက်ထားကြနော်ဆရာမ အော်ဆရာရှင်းတယ် ဆရာမစာတင်ရတာဆင်ပြေလား ပြပါလေဆရာရှင်းတယ်ကလေးတွေကလည်းလိမ်မာကြတယ်လေ ကောင်းတယ်ဗျာအရင်ဆရာတွေကတော့ကလေးတွေကိုရိုက်လဲရိုက်တယ်ကလေးတွေကသူတို့နဲ့ဆိုရင်စာမတင်ညဘူးဆရာမရဲ့ဟိုဆရာမနဲ့ကလေးတွေစိတ်ဝင်စားနဲ့စာတင်နေကြရတာမြင်ရတော့တကယ်ကိုကြည်နူးမိတယ်ဆရာမရဲ့ အသက်လဲတင်တဲ့ပြင်ဆုံးမသိပ်ပါမချမ်းရေးရန်စီကတင့်ရအဖို့ဆရာတို့ချစ်မို့ဝင်ငါးဗျာဆိုတဲ့အတိုင်းပဲဆရာတယောက်ကဆရာတယောက်ရဲ့ချစ်ဝင်တယ်ဒီတပည့်တွေပေါ်မှာထားရှိရမှာပဲလေတာမတင်နေတဲ့ကလေးတွေကိုစာတင်ကျင်လာအောင်စိုးနေတဲ့ကလေးတွေကိုလိမ့်မလာအောင်6တခါ6တလက်နဲ့သုံးမပေးရမှာဆရာတရဲ့ဟိုတယောက်ရဲ့မဟုတ်ဘူးလားဆရာရဲ့ဆရာတယောက်ဟာစေတနာဝါဒနာအနစ်နာနာသုံးနာကိုလက်ဝဲကင်ထားပြီးတော့ပညာတင်ကြရတယ်ဒါမှလည်းကလေးတွေကသူတို့ပေါ်မှာစေတနာထားပြီးပညာတင်ပေးတဲ့ဆရာကိုချစ်ပြီးစာတင်ကြမှာပေါ့ဆရာရဲ့ မှန်တာပေါ့ဗျာဒါနဲ့ဆရာမဒီကျောင်းဆရာမလို့ကိုဝါရဏကျောင်းလုပ်ခဲ့တာလားဟိုဒါမှမဟုတ်မိဘကျောင်းလုပ်ခဲ့တာလား ကျမငငယ်လေးကလေးကဖိနဲ့မိကဆုံးသွားတယ်လေမိဘမဲ့ကျောင်းမှာကြီးပြင်းလာခဲ့ရတယ်လို့ဆိုတော့မိဘရှိတဲ့ကလေးတွေကိုလည်းမိဘရဲ့တန်ဖိုးကိုသိစေချင်တယ်မိဘမရှိတဲ့ကလေးတွေကိုလည်းအားမငယ်စေချင်ဘူးကိုလက်ထက်တွေခံစားရတယ်ထိန်းကိုမရှိတဲ့ဆုံးဟာပျက်စီးရလွယ်သလိုဆုံးမတွင်တမှုမရှိတဲ့ကလေးကလည်းပျက်စီးရလွယ်ကူတယ်လေဒါကြောင့်မို့လဲကလေးတွေကိုလိမ်မအောင်ပညာသင်ကြားပေးနိုင်တဲ့ဆရာမအလုပ်ကိုရွေးချယ်ပြခဲ့တဲ့ဆိုပါတော့ ဆရာမလေးရဲ့စိတ်ထားကတော့တကယ်ကိုမုံမြတ်တာပဲဗျာ ညောက်ပြောနေပြန်ပြီဆရာရှင်းတတ်ရအောင် တကယ်ပြောတာပါဆရာမရဲ့ ဆရာကတဆပြန်မှု ။အော်အေးတော်ဆရာမလာခဲ့မယ်နော် ဟုတ်ကဲ့ ဟုတ်ဆရာမဟိုကျွန်တော်လည်းကလေးတွေကိုတော့ပြီးတော့စာတင်လိုက်အောင်မယ်နော် ။ဟုတ်ကဲ့ပါကိုရှင်းတဲ့ ဟာမင်းဘာတတ်နိုင်သေးလဲ ဘာလို့ရံဖြစ်နေရအောင်လဲ သူရင်လာဆတာ ဘသူကစစရံမဖြစ်ရောက်လေကွယ်ရံဖြစ်တာအကောင်းတဲ့လုံမှာမဟုတ်တာနောက်ဆိုရံမဖြစ်နေကြလား ဒါရန်ဖြစ်ကြမဟုတ်ဦးငပေလို့ဖိုက်တာဖြစ်ချင်တာ ဦးငပေကလူစုလူမိုက်လေကွယ်မကောင်းတဲ့လူကိုလိုက်ပြီးတွေ့ရင်တားလေးပဲလူစုလူမိုက်ဖြစ်မှာပေါ့တားလေးကလူစုလူမိုက်ဖြစ်ချင်တာလားလိမ္မာတဲ့ကလေးလေးဖြစ်ချင်တာလား လိမ္မာတဲ့ကလေးလေးဖြစ်ချင်တာ အေးလိမ္မာတဲ့ကလေးလေးဖြစ်ချင်တယ်ဆိုရင်မိဘစကားနားထောင်ရမယ်စာကြိုးစားရမယ်မဆိုးမရဘူးကြားလား ဟုတ်ဦး အေးတော်တော်ခမရဲ့မကောင်းတဲ့လုပ်ရက်တွေကြောင့်ကလေးတွေအတူယူမကုန်ကြပြီဗျာဘေးချိန်တိအောင်ဆက်မိုင်နေအောင်ပါလေဗျာ ဟာဘာလဲဟဲ့ဘယ်ဟာဘာလဲဟဲ့ဘယ်သွားဘာကောင်းလားဖះလူမိုက်လားဟမ်ဘာဘာငါမူးနေလားအဲ့လိုမမူးอ่ะဟာရဲတယ်ကောမူးလို့ရတော့မယ်ဟာလည်းပဲငါပေးတဲ့ဟာဘယ်အောင်ကူဆိုင်မှာလာပြီးတော့ချောတယ်လို့မောတယ်လို့ငါပေးကိုလာမလုံးနဲ့ဘယ်မှကူဆိုင်ဘူးဟာဘလို့ဖြစ်မူးနေတာမူးပါဘူးငါပေးမူးပါဘူး
ဟုတ်လိုက်တယ်ကွာရေလောကကြီးကဇင်မဲပါလေတောက်တဲ့ချေဒီမှာရှင်ဒီမှာအဲ့နေတာကြည့်မကောင်းဘူးအိမ်မှာပြန်ရင်ပါလား ငါလမိတ်လပိန်းတာဘာတူလဲကွာကိုလန်းကိုအေးစေးသွား ရှင်ကိုမြင်မတော်လို့ပြောနေတာ နားကြည့်လိုက်ကွာကျမကရှင်ကိုကောင်းစေချင်လို့ပြောတာပါရှင်မကြမ်းမပြောတော့ပါဘူးနောက်ဆိုရင်ဒီကုသကကြီးဖြစ်ပါတယ်ဆမ်မလေးတယောက်ကိုဖြစ်ပြီးပါတယ်အားနာရဲ့နောက်ကဆမ်မလေးရဲ့ဒီအောင်ကြောင်းမှာဒီဟာဆာလာတင်နေတာကိုအားရပြီးတိုက်ရအောင်ဒါနဲ့ကိုရှင်းတာအောင်ဆမ်ကြီးကနေကောင်းလို့အော်ဟုတ်လားလူဖြစ်တာလဲဆမ်မလေးမသိရပါဘူး အဲ့ဒါတော့ကျမလည်းမသိဘူးဆရာမလေးကစိတ်ပူနေတာလား ဟာအဲ့လိုလည်းမဟုတ်ပါဘူး ရှက်မနေပါနဲ့ဆရာမလေးရဲ့နေနဲ့လားရှင်နဲ့မြဆိုဆရာမလေးတို့ကလိုက်ဖက်ပါလေ ဟာမအိတ်ခင်ကလည်းဘာတွေပြောနေမှမသိဘူးကျန်လာဆမ်မလေးတို့ကြောင်းတော့အော်ဆရာမလာထိုင်လေးဆရာမ လူဖြစ်တာလဲကိုရှင်းတန်ရင်မအိတ်ခင်ပြောပြလို့ပြီးရတာသူကဘယ်လိုနေရတက်တာရလား တက်တာပါတယ်ဆရာမရဲ့ လူဖြစ်တာလဲမနေ့ကတော့ကောင်းရင် ဟုတ်တယ်ဗျမနေ့ကထင်းခွဲပြီးရေချိုးလိုက်တာလေအပူငုတ်ပြီးဖျားသွားတယ်ထင်တယ်ကျွန်တော်မှဖြစ်ဗျာတညာလုံးအဲ့လိုကိုမရဘူး ဖြစ်ရမယ်ကိုရှင်းတန်ရင်ကျမ်းမာရေး website မှာပေါ့ကျမ်းမာခြင်းဒီလက်ကြီးတစ်ပါးတဲ့ကျမ်းမာမှာတောင်းနိုင်လာနိုင်မှာပေါ့ ဟုတ်တယ်ဆရာမရဲ့ဟိုဒါနဲ့ဆရာမကျောင်းကိုသွားလာတာရောအဆင်ပြေရလား အဆင်ပြေပါတယ်ဘာဖြစ်လို့မလဲ အော်ဟိုရက်သေးရွာထဲမှာလမ်းသွားတဲ့လူတွေရှိရလေအဲ့ဒါဆရာမလေးကိုနှောက်ယှက်သေးလားလို့မေးကြည့်တာပါ ရက်တွေရလာတွေကတဘောကောင်းကြပါတယ်ဘူးမှမနှောက်ရှက်ကြပါဘူး။အော်ဒါနဲ့ကိုရှင်းတဲ့အတွက် ဆရာမရဲ့အားနာစရာကြီးဗျာ အားနာစရာမလိုပါဘူး။စာတင်ပေါ်ကျောင်းဆရာချင်းချင်းပဲပြောစရာမှမလိုတာ။ကိုရှင်းတဲ့တော့ကျမ်းမာရေးကောင်းမြင်မြန် website ပါ။အမကလေးတို့စာမြင်မြန်တင်နိုင်ပါလေ ရပါတယ်ဆရာမရဲ့ကျွန်တော်အခုတောင်တက်တာနေပါပြီမနေ့ပြန်ဆိုရင်ကျွန်တော်လည်းစာပြန်တင်ပါလေ ။ဒါဆိုရင်ကျမလည်းပြန်လာအောင်နော်ကိုရှင်းတဲ့ ဟုတ်ကဲ့ပါဆရာမကျူးဆက်ပြန်အောင်နော် ။ဟုတ်ကဲ့ ဟ
就我马上对你想嘛你啊，想嘛你有吗？就叫你。 下吧，多没的。 ဒါနဲ့ဆရာတို့ခုလောက်မေးလို့ရမလား ရပါတယ်ဆရာမရဲ့မေးပါ မနေ့ကတွေ့ရလို့ဆရာဒီရွာပဲလား ဟိုဒီဝါလို့ပဲပြောရမယ်ဆရာမရဲ့ကျွန်တော်ဒီဝါကိုစပြီးတာဝန်ကျပြီးဆိုကြတဲ့ကအဲ့လိုအဲ့ပုံစံတိုင်းပဲပြီးတော့တေဝါလုံးကလည်းသူ့ကိုလူဆိုးလူမိုက်စင်တွန်းထားကြတာဗျာသူကမကောင်းတာမှန်တယ်အကုန်လုပ်တဲ့သူဟိုရွာတွေကလူတွေကသူ့ကိုမြင်တာနဲ့ဝိုးရနေရှောင်သွားကြတယ်ဗျာ သူ့ပုံစံလေးကြည့်ရတော့စိတ်ထားကောင်းမှပုံပါပဲ ဆရာမထင်လို့စိတ်ထားကောင်းတဲ့လူကအဲ့လိုရက်ဒီစားတောက်စားမှုဆိုပြီးတော့တစ်ဖက်သားကိုရရင်ပြပြနဲ့ပြုမှုဆက်ဆံမှာမလားဆရာမရဲ့ သူလည်းဒုက္ခသားတဲ့လူရှိမှာပေါ့လေရွေကောင်းလေးနဲ့လမ်းမကိုရောက်ရင်လူကြီးတွေကမဆုံးမကြဘူးလား သူကတကောင်ကျွဲဆရာမရဲ့သူကဘလို့စကားမှလည်းနားထောင်တာမဟုတ်ဘူးပြီးတော့သူမကြိုက်လို့ရှိရင်လည်းလက်ပါတတ်တယ်ဆရာမရဲ့အဲ့တော့ဘလို့ကကိုယ်အသားနာခံပြီးတော့ဆုံးမမှာလဲဆရာမရဲ့ ဒီတိုင်းနာဆိုရင်သူ့ဘဝလေးကလူမိုက်ဘဝနဲ့ပဲကုန်းဆုံးသွားတော့မှာပေါ့ ဆရာမရဲ့အရာအလုံးကိုလိုက်ပြီးတော့ခံစားနေလို့မရဘူးဗျာတချို့တော့အရာတွေကမျက်ွယ်ပြုတ်တင်ရင်မျက်ွယ်ပြုတ်ရတယ်မဟုတ်ရင်ကိုယ်ပဲနာကျင်ရလိမ့်မယ်ဗျာ ကျမကတော့လူတစ်ယောက်ဘဝကိုရှုံးပေးပြီးလမ်းမကိုရောက်နေတာဒီတိုင်းတော့ကြည့်မနေနိုင်ဘူးရှင် ကျွန်တော်ကဆရာမအတွက်ပြောတာပါဆရာမလေးသူနဲ့ဝိုးဝေးနေတာကောင်းလိမ့်မယ်နော် ရွာထဲကကလေးလည်းအတူယူမားစေတယ်သူ့ဘဝလည်းဆုံးရှုံးတယ်လေဒါကိုဆရာတို့ကနည်းနည်းလည်းကပြစ်ပြုတ်နေတော့သူ့ဘဝဆိုးပြီးရင်ဆိုးနေတော့မှာပေါ့ဘလို့ပဲဖြစ်ဖြစ်ငါပေတယောက်လိမ်မာတဲ့လူတယောက်ဖြစ်အောင်ကျမကြိုးစားကြည့်စမ်း ဒါမှမိုက်ခဲကွာအဲ့ဒါမှဟမ်
没有往收嘛，没有往收嘛。啊，真的，卖开。哎呀，ဘာလို့လဲလေဟာမင်းကြောက်မကြိုက်လို့ကွာရှင်းလားဟဲ့မင်းစီးကန်းရဆိုမင်းရှုံးပြီနော်ဟဲ့စုတောင်းလေဟဲ့ငါကြောက်မရှုံးဘူးကွာရှင်းလားတိုက်ကြည့်လည်းမပေးနိုင်ဘူးကွာရတယ်မပေးနဲ့အမေရောငါဘေးဒါဆေးရောက်နေတာအလူလုံးနေတာမဟုတ်ဘူးမင်းယောက်ျားဆိုရင်မင်းစကားကိုမင်းတီးရမှာပေါ့ မင်းတို့ကောင်တွေကငွေကြေးတိတ်စကားပြောတာမင်းတို့ကောင်မျိုးပတ်စံနဲ့ဖိတတ်လို့ရတယ်နားလည်လားဒီမရအောင်ပတ်စံထိုး ကြိုက်တယ်ကွာကြိုက်တယ်ဟောရဲရဲပြီးချပြလိုက်ဒီမနေ့ကောင်းခဲ့ ဟဲ့မင်းငါဒီဆိုင်မှာတခါမှမတွေ့ဘူးပါမင်းအစ်စ်လားယောအမင်းတော့မဟုတ် သားတင်ငယ်ချင်းပြောပြလို့ဆီယမလိုက်လာဆီယမနဲ့ပြန်လိုက်ခဲ့ ဟေးအဘလို့ကလေးကိုခေါ်ကြတဲ့ခေါ်သွားလို့မရဘူးလေဒီကလေးကိုပတ်စံပေးပြီးကျိုးတို့ကခေါ်ထားတာဟမ်အဲ့သူ့ကိုခေါ်ကြတဲ့ဘာဆိုရင်အချိန်ပြည့်ရည်ဆော့အဲ့ဒါရင်ဓာခေါ်ပါ ကလေးတယောက်ကိုရက်ဆိုင်မှာပတ်ဆက်ပေးပြီးစပတ်တို့လောက်ခိုင်းရလားရှင်တို့မှစဉ်းစားတတ်တဲ့အုံတော့ပါမလာကြဘူးလား ဟာဟာ ပြီးတော့ဒီကလေးကကြောင်းတက်နေတာရှင် ဟာကြောက်တယ်ကြောက်တယ်တော့ဟမ်သူ့အမေတည်သွားမှာဗောအဓိကလေကြောင်းတက်တာနဲ့ဆိုလို့ရှိရင်ဝမ်းရရေးကြီးတယ်တကယ်ဖြစ်လာရင်ဘယ်သူမှမကူညီဘူးဟာကျိုးတို့ကလည်းသူ့ကိုအတင်းခေါ်ခိုင်းတာမဟုတ်ဘူးစေတနာနဲ့ကူညီတဲ့သဘော ရှင်ပြောသလိုကိုညီချင်းနဲ့ဆိုရင်လည်းပတ်ဆက်ပေးပြီးကိုညီလိုက်ပါလား ဘယ်ရမှလကားမရဘူးဆရာမလေးသူ့ကိုခေါ်သွားခြင်းတပါဆိုရင် ရှင်မရိုင်းလိုက်လား ဟာဒေါသရအောင်မရှိတယ်လေချစ်စာကိုရှေ့စီမုန်းစာကိုတိုးသေးတဲ့ဟမ်ဆရာမလေးကကြိုးရဲမိသားတွေကိုလက်ခံရမယ်ဆိုရင်ဆရာမလေးဖြစ်ချင်တိုင်းလည်းဖြစ်ရမယ်ဆရာမလေးတို့လည်းကြိုးမရုပ်ဘူးဟာ ဟဲ့အောင်အေးကြော်အရက်အေးစစ်စစ်တောက်ချင်လို့မင်းဆိုင်ကိုလာခဲ့တာအခုဟာမင်းလောက်တဲ့လောက်ရလေဘေးလူကြည့်ရင်လည်းမကောင်းဘူး
ငါနားထောင်တယ်ငါနားထဲမှာနှုံဝင်မချိုးတော့ရောက် ဟဲ့အော်မင်းနဲ့ဘာဆိုင်လို့လဲ ဟာဆိုင်တော့ကွာဆရာမလေးဆိုတာငါတို့ရွာကလေးတွေစာသင်ပေးနေတာပြီးရင်မင်းကရွာကံဖြစ်ပြီးတော့ဘာဖြစ်လို့ဆရာမလေးမလင်းမစားလုပ်နေတာလဲဟမ် ခွေးပါစကားနဲ့စကားတော့လို့ကွာဒီတခါပဲငါကြားဘူးတယ်ဟဲ့မွေချင်းကိုချီမြင်နေတော့ဘူချင်းကိုတော့တက်လာမလုံးနဲ့ မင်းအောင်တော့ကွာမင်းကိုကျေးဇူးတင်ပါတယ်နော် ရပါတယ်လိုပါဘူးဟိုကောင်တွေကကြောက်ရပဲဆရာမလေးကိုတောင်းပါနော် ရပါတယ်ရှင်ရက်ဆိုင်သွားလို့ရသမားစကားကြားလာမထူးဆန်းပါဘူးအော်မင်းကိုပြောတာမဟုတ်ဘူးနော်ဒါလေနောက်တစ်ခါအခက်အခဲတစ်ခုခုဖြစ်တယ်ဆိုရင်ဆီယမကိုပြောဆီယမကူညီမယ်နောက်တစ်ခါအဲ့ဒီရက်ဆိုင်မှာမသွားရဘူးဒီလိုမျိုးလည်းမလုပ်ရအောင်နော်တားတွေ့ရမလားရက်ဆိုင်မှာဆီယမကဘယ်လိုလေးဆက်ဆံကြတယ်ဆိုရက်ဆိုင်ဆိုအကောင်းဆုံးလူရှိတာမဟုတ်ဘူးတားရဲ့ ဒါဆိုဦးလေးငပေရလူကောင်းမဟုတ်ဘူးနော်ဆရာမ ဆိုပါကျုပ်ပြောင်းမယ်ဗျ ဟုတ်မနေ့ပြန်မင်းအချိန်ရလား ရပါတယ် ဒါလေရဲတောက်တဲ့လူတိုင်းကလူဆိုးမဟုတ်တယ်လို့ရဲမတောက်တဲ့လူတိုင်းကလည်းလူကောင်းမဖြစ်နိုင်ဘူးတားရဲ့ဦးငပေကလူဆိုးမဟုတ်ဘူးလူဆိုးမဟုတ်လို့လဲဆရာမတို့ကိုညီတာပေါ့ဘာသာတားရဲ့ဆရာမတို့ကြောင်းတော့ ဟုတ်ကဲ့ဆရာမ ဆရာမဘ누구ကိုစောင့်နေရလဲ ။အော်ငပေးဦးဟာ ငါပေးဘာအတွက်လဲဆရာမရဲ့ ။မနေ့တော့ဟိုသူလေးနဲ့ဆရာမကိုတူကူညီထားတယ်လေ။အဲ့ဒါသူ့အတွက်လည်းစင်ပြေဆရာမတို့အတွက်လည်းစင်ပြေအောင်သူ့ကိုကျောင်းမှာခေါ်ထားမလို့ပါ။ပြီးတော့ကျောင်းအတွက်လည်းကူညီခိုင်းလို့ရတာပေါ့ ဆရာမဖြစ်ပါမလားရှုပ်ရှက်တွေမလုံဆန်းပါနဲ့ဗျာဒီငပေးဆိုတဲ့ကောင်ကတောက်မယ်စားမယ်ဆိုတာလွဲပြီးတော့တခြားဘာမှသိရကောင်မဟုတ်ဘူးစုပ်ပြီးစုပ်ပြက်နေဗျာတော်ကြကလေးတွေကြောက်ကုန်မှဖြင့် ။ကိုရှင်းတန်ရင်လူတယောက်ကိုပေါ်ရန်ကြည့်ပြီးမဆုံးဖြတ်ပါနဲ့။မပေးကစိတ်ထားလေးကောင်းပါတယ်။မပေးနဲ့ပတ်သက်လာလို့ရှိရင်ကျမအာမခံပါတယ် ဆရာမကျွန်တော်ဆရာမကိုတခုတော့တတိပေးမယ်နော်ကျန်းကျွင်ရင်နှုတ်လို့ရတယ်ဗျာစကားကျွင်ရင်နှုတ်လို့မရဘူးတချို့တော့စကားတွေကိုဆရာမလေးတေချာစဉ်းစားပြီးမှပြောစေချင်တယ်ကျွန်တော်ကဆရာမအတွက်ပြောနေတာ ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာ။ ဆရာမလေးကျွန်တော်နောက်ကျသွားပြီတောင်းပါလေ ရပါတယ်ရှင်မင်းတို့တွေ့ချင်းချိန်တော့ပေးရမှာပေါ့မဟုတ်ဘူးလား ဟောအဲ့လိုမဟုတ်ပါဘူးဗျာ
အော်ဒါနဲ့မင်းပုံစံကြည့်ရတာနေမကောင်းဖြစ်နေတဲ့ပုံပဲ အဲ့ဒါလေဘာမှနေမကောင်းဖြစ်နေမှာမဟုတ်ဆရာမအရက်မတော့ရည်လို့ရက်နာကြာနေ ဟေ့ငါမှငါဘာဖြစ်မင်းနဲ့ဘာဆိုင်လို့လဲကိုနဲ့မဆိုင်အေးစင်းနေနော်ဟမ်မင်းကចောင်းစရာတရားဆိုတော့ငါတက်ပိုတိမှာတချို့အရာတွေကလေတိတိုင်းလည်းမဟနေတဲ့ရှိတိုင်းလည်းမပြနေတဲ့နှုတ်ကြောက်တိလက်ကြောက်ချေဆိုမင်းကြောက်ဘူးမှာပါရော ကဲတော့ကြပါတော့ရှင်ကျမလည်းဂျားထဲကနေတောင်းမှပါတယ်မင်းကနောက်နေ့မှပဲပြောတော့မယ်ဆရာတော့ကြမယ် ဆရာမဒီလိုတန်ဖိုးမရှိတဲ့လူစိုးလူမတယောက်အတွက်နဲ့ဆရာမရဲ့အခြေအနေကိုအလဲအကုန်မခံစားမှနဲ့ဗျာပြီးတော့ဆရာမလည်းသိခါကြတယ်ငပေးဆိုတဲ့ကောင်ကဘလို့ပဲပုံဖော်လူရုပ်ပေါ်လာမဲ့ကောင်မဟုတ်ဘူးဆရာမရဲ့ လူတယောက်ပြုပြင်ပြောင်းလဲဖို့အတွက်ဆိုရင်ချိန်လိုတယ်ဆရာရဲ့ပြီးတော့တစ်ဖက်လူကိုလည်းအထက်စီးကနေမပြောစေချင်ဘူး ဆရာမဒါဆိုရင်ကျွန်တော်ဘက်ကလွန်တယ်လို့ဆရာမပြောချင်တာပေါ့နော် အဲ့လိုလည်းမဟုတ်ပါဘူးကျမတို့အချိန်တစ်ခုထိတော့နားလည်ပေးစေချင်တယ် ရတယ်ဆရာမကျွန်တော်သဘောပေါက်ပြီနောက်ဆိုရင်ဆရာမတို့နှစ်ယောက်ကြားမှာကျွန်တော်ဘာမှမပြောဘဲနဲ့ရင်ကိုနှုတ်ပိတ်ပြီးတိတ်ကလေးနေပေးပါမယ်ဆရာမမင်းကိုအခုလိုခေါ်နေတာမင်းတို့အခက်အခဲဖြစ်နေလားဒါမှမဟုတ်မင်းတို့အကျိုးရှိတဲ့အချိန်တွေကိုကုန်စည်တယ်လို့မင်းထင်နေတာလားဆရာမကတော့မင်းတို့အကျိုးရှိတဲ့အချိန်တွေကိုပေးတယ်မင်းကတော့တမို့ထားဆရာမမင်းကိုအခုလိုခေါ်နေတယ်ဆိုတာမင်းကိုပြောင်းလဲစေချင်လို့ပါ အဲ့ဒါတော့လုံးဝမဖြစ်နိုင်ကျုပ်ဘဝဒီတိုင်းပဲနေသားချပြီးရင်ကျုပ်ဘဝကိုဒီတိုင်းပဲရှစ်ဆက် တေချာလို့လားမင်းဒီဘဝကိုပြုပြင်ပြောင်းလဲဖို့မစင်စားခဲ့ဘူးဆိုတာလူရဲလို့ဖြစ်လာလို့ရှိရင်ကိုလှုပ်ချင်တာကိုလှုပ်လို့ရတယ်ဒါပေမဲ့ကိုယ့်ရဲ့လှုပ်ရက်ကလူပီတာတဲ့လှုပ်ရက်ဖြစ်ဖို့တော့လိုတာပေါ့မင်းဘက်ကပြောင်းလဲဖို့မစင်စားတော့ဘူးဆိုရင်ဆမ်မလည်းမင်းကိုပြောချင်စကားကုန် ဒါပေမဲ့ဆီယမနဲ့တော့ခင်းလို့ရသေးတယ်မလား မင်းမပြောင်းလဲသေးတော့ဆရာမနဲ့ပတ်သက်ဖို့မစင်စားပါနဲ့ဘာဖြစ်လို့လဲဆိုတော့ဆရာမတစ်ယောက်ဖြစ်နေတဲ့အတွက်ကလေးတွေအမြင်မှလည်းအတူယူမမားစေချင်ပြီးတော့ရထဲရော်တဲ့လူတွေကလည်းဘယ်လိုပြောကြမလဲဆိုတော့မင်းနားလည်းသဘောပေါက်မှာပါ ဟာကျော်ဆီယမလေးနဲ့စကားပြောရင်မနေနိုင်ဘူးဗျအဲ့တော့ကျော်ကြိုးစားကြည့်မယ်ဗျ မင်းတကယ်ပြောနေ ဟောတကယ်ပေါ့ဟိုကျုံသားတော့ဆီယမလေးထွက်လို့မရဘူးနော် ထွက်မတော့ပါဘူးမင်းကြည့်ရတာရက်တောက်ချင်နေတဲ့ပုံပဲဒီခါတော့နောက်ဆုံးအနေနဲ့ခွန့်ထွက်လိုက်မယ်ရောက်တယ် ဟာဒါကဘာလို့တာလဲ မင်းအရက်တောက်ချင်နေတာမဟုတ်ဘူးလားမင်းအရက်မတောက်ရအောင်သိမှာလေ အာဘသူကပြောတယ်ရမတော့ရင်သိမယ်လို့ အဲ့ဒါဆိုရင်ဘာဖြစ်လို့မကောင်းတဲ့ရက်ကိုမင်းတောက်နေတာလဲဖြတ်လိုက်လေဆီယမရဲ့အမေကဆီယမကိုအမြဲဆုံးမဟုတ်တာတခုရှိတယ်ကို့အတွက်အချိန်တွေကိုအလကားမဖြစ်စေနဲ့တဲ့ရရှိတဲ့အချိန်တွေကိုလည်းအကျိုးရှိရှိတုံးချရမယ်တဲ့ပြီးတော့ကို့ကိုလည်းအမြဲတမ်းပြန်ပြီးတုံးတက်ခိုင်းတယ်မင်းလည်းခုချိန်အောင်စပြီကို့တရားပြန်စဉ်းစားကြည့်ပါကို့အတွက်ဘာကောင်းတာတွေလုပ်ခဲ့ပြီးပြီလဲလူဖြစ်ရတာတန်ရလား
ကိုကြောင့်ဘယ်သူတွေပြောခဲ့ရတယ်လူတွေငိုခဲ့ရလဲဆိုတာကိုတိချပြန်တုံးတက်ကြည့်ပါကဲဆရာမလည်းကြောင်းတော့အောင်နေမင်းကလေးမင်းတည်ပါစေနော် ဟုတ်ကဲ့ ကျိုးရဲ့ကျန်းတဲ့နှလုံးသားကြီးကဆရာမလေးရဲ့အပြုံးကြီးကြားထဲမှာကြာရှုံးနေပါပြီဆရာမလေးဆရာမလေးကဒီအရက်တွေကိုတော့မကြိုက်ဘူးအဲ့တော့မင်းနဲ့ငါနဲ့လမ်းခွဲရတော့ဒီနေ့ကစပြီလမ်းခွဲမယ်ဆရာမလေးကျိုးရှင်ပြောသလိုငိုချင်ကျိုးဖြစ်မိပါတယ်ကြောက်ဇော်ခဏနေနေရွာထဲကပြန်လာဟုတ်တယ်ဟိုဆီယမလေးမတွေ့မိလားမတွေ့မိပါဗျာဟောဒါနဲ့မင်းရက်ဆိုင်ပြန်လာအဲ့ပလင်းနဲ့အရက်တွေငါတောက်ချင်မစီမစားလက်ပတ်သားဓာတ်နဲ့ခြိုင်စလို့ပဲမဆိုင်ဘူးထင်တယ်နော်ခဏတော့ချင်ကိုပါလားဆိုင်မသွားတော့ပါလားဟေ့မင်းတော်တော်စကားများပါလားငါရင်ဘတ်တွေကအပူတွေမင်းပေါ်ပုံကြသွားမှာနော်ငါပေးဆိုပေးလိုက်ကွာပေးခင်ဗျာဆီယမလေးကိုကြိုက်လာလားပပိုင်ဆိုင်ရလည်းရတယ်ဆိုတော့ငန်းချင်ငန်းပါဗျာမမီတဲ့ပန်းကိုတုံးခုပြီးလိုက်ခင်ဗျားပဲခံစားနေရမှာဆိုလို့ကျွန်တော်ကစေတနာနဲ့ပြောနေတာပါရောပါ你也。
ဘာလို့ 我不乐意玩。让，我刚刚我讲个不一样，我都是累啊。အေးကောင်းတယ် 我把那花椒我丢了。 ဒါလေမုံနဲ့ဝါရောပြောင်းငါမင်းဘာမှမလုပ်တော့မုံတာတိတ်ပြောင်းပြီမင်းကလေးကိုဘာလုပ်လိုက်တာပြောင်းငါဘာမှမလုပ်သူ့အောင်သူငိုနေတာဟဲ့မင်းချဖို့လေးပြောင်းလာပြောနေတယ်ကြောင်းကြီးရုံကောင်လိုက်ခဲ့လိုက်ဟောငါဘာလို့လိုက်ရမှာလဲငါမှဘာမှမလုပ်တော့ဟောမင်းလိုက်ခဲ့ဆိုလိုက်ခဲ့ကွာပြောင်းမလိုက်နိုင်ဘူးကွာငါမှမလုပ်ဟဲ့ဒီကောင်ကွာတာ 来。 样比，ဘာဖြစ်နေရလဲကွာမင်းကလည်း မင်းကလည်းငါဘာဖြစ်လို့လဲ ဟေးလူပြောမတန်လူတန်မပြောဆိုတယ်လို့ပဲမင်းရုပ်ကိုကြည့်ရတာကွာတို့တရတိမဲကိုနေလန်းထားလို့ပဲရှုံသွားနေတာပဲကွာမင်းကလည်းဘာလို့မှတွေးပြီးတော့အဲ့တော့ဆွေးနေရတာလဲ ဘာရမဟုတ်ပါဘူးကွာကိုဝင်းနာတာကိုသာတိဆိုသလိုငါရင်ဘက်ထဲမှာခံစားနေရတာဘယ်သူမှမသိကြဘူး မင်းတို့ကောင်မျိုးကခံစားတတ်တယ်ဟုတ်လားဟေ့ငါအများနားချလွဲသွားလားကွာ လဲပါကွာငါသူ့မျက်နှာလေးကိုမြင်ပြီးသူ့ကိုမတွေ့ရရင်အမနေနိုင်တော့ဖြစ်တယ် မင်းအဲ့လောက်ပြောပုံရဆိုရင်ကောင်မလေးကတို့ရွာထဲမှာမဖြစ်နိုင်ဘူးကွာအဲ့ကောင်မလေးကဘယ်ရလဲ တို့ရွာကလေးကိုစာတင်ပေးနေတဲ့ဆရာမလေး ဩမင်းကချစ်စရာမရှိကွာဆရာမကိုပဲသွားချစ်ရတယ်လို့မင်းကလည်း ဆရာမလေးကငါ့ဘောကိုကောင်းပါလေ ဟေ့အကျိုးလိုညောင်ရီလောင်းနေဆိုရင်မင်းဘယ်လိုလုပ်မလဲကိုနဲ့တန်တန်ပဲကောင်းပါလေကွာမင်းကလည်း ဟေ့ငါမင်းကိုအကြံဉာဏ်ရမလားဆိုပြီးရင်ဖွင့်နေဘူးဟာမင်းအကြံဉာဏ်မရတဲ့အပြင်ငါ့ကိုတော့အောက်ဆွဲချနေ မိမမာယာတဲကိုဗျာတဲ့ငပေကမင်းမိမတွေကြောင့်ဘယ်လောက်တီးလို့လဲမင်းဟိုကမျောလေးချက်တွေပေးပြီးတော့ထားသွားတဲ့တနေ့ကျရင်မင်းခံစားနေရမှာဆိုတော့ငါပြောတာတကယ်ချင်းက ဟေ့ခံစားရတော့ဘာဖြစ်လဲကွာဆီယမာလေးကိုငါချစ်တယ်ဆိုတာမြင့်မြတ်နုံနုံနဲ့ချစ်တာတန်ဖိုးထားပြီးချစ်တာနောင်လဲချစ်နေဦးမယ်အခုလဲချစ်နေဦးမယ်ချစ်တယ်ကွာချစ်တော့ဘာဖြစ်လဲ ချစ်ပါအားရပါရချစ်ဟိုကအုံလုံးနဲ့ဆုံးဖြတ်ပြီးမင်းကိုထားသွားတဲ့တနေ့ကျရင်ငါမင်းကိုကြည့်ပြီးတော့ရည်နေမှာနော်ဟဲ့အောင် ဟာမင်းရဟေ့ဆီယမာလေးလာဟေ့မြင့်ပြန် ဒီပါကွာပြန်မမယ်ဟဲ့အောင်မင်းရဲ့ခံစားချက်တွေရင်ဖွင့်လိုက်အောင်ငါသွားပြီဟဲ့အောင် ဆီယမာလေးကျိုးရှိလာတယ် ဟုတ်တယ်မင်းကိုပေးစရာလေးရှိတယ် ဟာ ခါနဲ့ဒီမှာပဲပြောရတော့မှာ ဆီယမာလေးဒီလိုလာလေလာဒီမှာထိုင်လို့ရတယ်ကျိုးကဆီယမာလေးစိတ်ဆိုးသွားပြီထင်တာ စိတ်မဆိုးပါဘူးဘာလို့စိတ်ဆိုးရမှာလဲ ကျုပ်လေးဆရာမလေးရော အော်ဒါနဲ့ဒီမှာမင်းတယောက်ပဲနေရတာ ဟုတ်ပါတယ်ဟိုဆရာမလေးခဏနော်
ဆရာမလေးခြေလေးသုံးတော့ ရော့ဒီမှာမင်းတို့ ဆရာမဒါကဘာအတွက်လဲ နေဆရာမလေးမျိုးကိုသွားတာအဲ့ဒါမင်းဝစ်စစ်စင်လို့ဝယ်လာတာ ကျုံမိုးပြရစင်းနေဗျာ ဒါကလေမင်းမွေးစစ်စင်လည်းချားလို့ဝယ်ပေးလိုက်တော့ အားဆုံးလည်းဝေးလိုက်ပါမယ် ဆရာမကစေနာနဲ့ပေးတာကိုလက်ခံရတယ်ဒီနေ့ကစပြီးမင်းပုံစံကုန်ပြောင်းအောင်မယ်နော်ဆရာမဒီနေ့ကျောင်းကြီးနဲ့တိုင်ပင်ခဲ့တယ်မင်းကိုကျောင်းဆရာဖြစ်ခေါ်ဖို့ ဗျာဟိုအဲ့ဒါတော့လုံးဝမဖြစ်နိုင်ဘူးပြီးတော့ကျုပ်ကလူစိုးလူမိုင်းဆရာမလေးပဲမျက်နှာပြရမှာ ကျောင်းဆရာလုပ်တဲ့ကျောင်းရဲ့ဝေယဝစ္စလုပ်ဆိုရင်ပုံမှန်တယ်အားတဲ့ချိန်မှာကလေးတွေကိုစာတင်ပေးရုံပဲငယ်တန်းလေးတွေကိုပေါ့ပြီးတော့ကျောင်းမှာလည်းဆရာလိုအပ်နေတာလေ ဟိုကျုပ်ပညာတက်မတက်ဘူးဆိုတော့ဆရာမဘယ်လိုလုပ်သိလဲ ဆရာမကဆရာပဲလေမင်းရဲ့အိမ်မက်ကကျောင်းဆရာတယောက်ဖြစ်ဖို့အတွက်မဟုတ်လားမိသားစုပြဿနာကြောင့်ရက်တော့ပြီးလမ်းမအောင်မင်းရောက်ခဲ့ရတယ်စိုးရင်မိုင်ရင်နဲ့မင်းရဲ့အိမ်မက်တွေကိုမင်းမေးထားခဲ့တယ်မပီဆိုးပြီးတော့ရက်ကြော်ကြော်ဖြစ်မင်းခံယူလိုက်တယ်ဟုတ်တယ်မဟုတ်လား ဟုတ်ပါတယ် ဆရာမမင်းရဲ့ခံစားချက်ကိုနားလည်ပါတယ်အရင်ကမင်းဘာတွေပဲဖြစ်ခဲ့ခုချိန်ကမင်းတဲ့အခွင့်အရေးကောင်းတစ်ခုပဲလေမင်းပညာရေးရှင်းနေဆိုရင်စာတင်လို့ရတယ်ကျွန်တော်ဘာမှတွေးဘူးမနေနဲ့မင်းရဲ့အနာမှာဆရာမတယောက်လုံးရှိတယ်အဓိကကတော့မင်းပြောင်းလဲဖို့ပဲလိုတာပါမင်းတေချာဆုံးဖြတ်ပါနော်ဆရာမမလည်းပြန်အကြောင်းအဆောင် ဆရာမလေး မင်းတကယ်လာရနော် ဟိုဆရာမလေးကျုပ်က
ဘာမှမလုပ်တော့ဘူးနော်ပြီးရင်ဆရာမလေးပဲမျက်နှာပြပါ ဘာမှစိတ်မပူနဲ့ဆရာမလေးပြောင်းလို့ရှိရလား ဆုံးဖြစ်ပါ မင်္ဂလာပါတားလို့သမီးတို့ရဲ့မေဆရာမကတားလို့သမီးတို့ကိုဆရာလေးတယောက်နဲ့မိတ်ဆက်ပေးမယ်ဒီဦးကိုတီးကြလားတီးပါမှန်တာပေါ့ကွယ်ဒီနေ့ကစပြီးဦးငါပေကိုဦးငါပေလို့မခေါ်အောင်နော်ဆရာချစ်ခင်လို့ခေါ်ရမယ်ကြားလားဟုတ်ကဲ့ပါဆရာဆရာချစ်ခင်ကဒီနေ့ကစပြီးတားလို့သမီးတို့ကိုစာတင်ပေးမှာတားလို့သမီးတို့လည်းမမနဲ့စာတင်ကြရမယ်နော်ဟုတ်ကဲ့ပါဆရာမကဲဆရာချစ်ခင်ကိုနှုတ်ဆက်လိုက်ကြပါအောင်အေးမင်္ဂလာပါကွာ ချစ်ခင်အဲ့လိုမပြောပါဘူးလေမင်္ဂလာပါတားလို့သမီးရဲ့ပြောရတယ်တန်းဆက်လိုက် မင်္ဂလာပါတားတို့သမီးတို့ရေ ဒီနေ့ဆရာမတင်မဲ့ကြပြလေးကနားလည်တတ်ပြီလေတဲ့။ဘာကြပြလဲတားသမီးတို့ရေ။နားလည်တတ်ပြီလေ။အားလုံးလိုက်နေမယ်နော်။ဟုတ်။ ဟ
ရလေးလိုက်ဆိုနော်နားလေတတ်သူလေမတ်စပယ်လေးစိတ်ထားဖြူလိုအပ်သူကိုအမြဲဘူးငယ်ရွယ်သူကိုသူတနာကြီးသူကိုလေးစားတငယ်ချင်းများတူညီစွာတန်တူဆက်ဆံနာကိုချင်းစာကမေတ္တာပေးနားလေတတ်သူလေးကဲတော့မလို့ဆိုကြည့်ကြပါဦးဆရာမကျွန်တော်ဆီယာမပေါ်မှာထင်မြင်နေလွဲမှားခဲ့မိတာအတွက်တောင်းပန်ပါတယ်ဆီယာမရဲ့ ရပါတယ်ဆရာရှင်းတန်ရင်ခုချိန်မှာဒီစကားတွေပြောမနေပါနဲ့တော့ဆရာချင်းချင်းညီညွတ်တဲ့တပည့်တွေပေါ်မှာစာတင်ကြတာပေါ့ ငါဘေးအခုလိုပြောင်းလဲတာကိုမြင်ရတာကျွန်တော်ဖြစ်ရုံတော်မြင်နိုင်မှုဆီယာမရဲ့ ဒီတယောက်ကပြောင်းလဲဖို့ချိန်တန်လာရင်ပြောင်းလဲလာတာပဲလေဆရာရှင်းတန်လည်းငပိပေါ်မှာခုလိုအရင်ကြီးလာတာပြောင်းလဲလာတာပဲမဟုတ်ဘူးလား ဟုတ်ပါတယ်ဆီယာမရဲ့တကယ်တော့ကျွန်တော်ကလူပြောက်ရဲ့အကြောင်းကိုတည်တည်ချာချာမသိပဲနဲ့အပေါ်ရန်ကြည့်ပြီးဆုံးဖြတ်ခင်မိတာကျွန်တော်တကယ်ကိုနောက်တော့ရမယ်ဆီယာမရဲ့ဆီယာမပြောပြတဲ့အတိုင်းအကြောင်းကြီးကငပိရဲ့ဘဝအကြောင်းကိုကျွန်တော်ပြန်ပြောပြတယ်တကယ်တော့ငပိကဘဝကိုခက်ခက်ခဲခဲနဲ့ကြမ်းကြမ်းတမ်းဖြတ်တန်းနေရတာလေငပိအခုလိုလိမ်မာလာအောင်ပြုပြင်ပြောင်းလဲပေးနိုင်တဲ့ဆီယာမကိုလေကျွန်တော်တကယ်ကိုလေးစားတယ်ဗျတကယ်တော့ဆီယာမကတကယ်ကိုဆရာကောင်းတယောက်ပါ အဲ့လောက်လည်းမဟုတ်ပါဘူးဆရာရှင်းတန်ရင်သူဖြစ်ချင်တဲ့အိမ်မက်လေးတွေကိုပါရမီဖြည့်ပြီးကူညီပေးတဲ့တဘောပါပဲ ရှင်ဗျာတပည့်တော်မစိုးမမိုက်တော့ပါဘူးဗျာတပည့်တော်လိမ့်ပါပါနောက်ဆိုရင်တော့မစိုးတော့ပါဘူးဗျာ အဲဒီတို့ကဆိုတာဟာလေဘယ်သူမှအမှားနဲ့မกินနိုင်ကြပါဘူးဘုလိုတခါကြီးပြောင်းလဲလာတာကိုပဲဦးဇင်းတို့အနေနဲ့ဝမ်းသာပီတိဖြစ်မိပါတယ် တပည့်တော်ရှင်ဗျာတို့မှာမတိရလို့စိုးမိုက်ကြတာအပြောဆိုမှားကြတာတပည့်တော်ရှိဖို့ကတော့တောင်းပန်ရစေဗျာ တာဒူဒီလိုကြောရတဲ့အကျိုးအကြောင်းမပုံနေတယ်လင်းနေစောစောရလေရောက်နေတဲ့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်တိဖြစ်ကြပါစေ
တားတကယ်ချင်းနဲ့တော့မစောတော့ဘူးလား ဆော့တော့ဟိုဒါလိမ်မာဝါကြီးရန်လည်းမဖြစ်တော့ဘူးရင်းတော့မိုက်လည်းမမိုက်တော့ဘူး ကောင်းတာပေါ့ကွယ်အမားကိုတီးလို့အမှန်ကိုပြင်နိုင်တဲ့သူဆိုတာတမိုးရှိတဲ့သူပဲရဲ့ကွယ်ဟိုတားလေးခုလို့ပြောင်းနေတာကိုဦးတကယ်ပီတိဖြစ်မိတယ်သိလား ဟုတ် ကဲသွားမမေဟဲ့မင်းကလူတွေတော့မှားလို့ရလားကွာ ငါနာမည်ငပေမဟုတ်တော့ဘူးကွာငါမှနာမည်ရှိပြီချစ်ခင် ဟောအေးပါကွာမင်းခုလိုပြောင်းလဲသွားတာငါဝမ်းလဲဝမ်းသာပါတယ်အဲ့လည်းအောင်းမိတယ်ကွာ ငါရဲ့ပဲကန်ရှင်ဖြစ်တဲ့ဆရာမလေးကြောက်ပေါ့ကွာမင်းကငါပြောတာပဲဆရာမလေးကငါ့ဘောမေတ္တာရှိပါတယ်လို့ အေးပါကွာမင်းခုလိုပြောင်းလဲသွားတာငါဝမ်းသာပါတယ် ကြွေငါသွားအောင်ကွာဆရာမလေးစောင့်နေလောက်ပြီထင်တယ် အေးပါကွာသွားငါလည်းသွားတယ်ရှိတယ်တကယ်သွားပြီ အေး ကြီးရေကဲလာပြီအော်ဦးစံကျုပ်ကဘာသူများလဲမှတ်တယ်ဗျာထိုင်ကျုပ်ကတော့မှကျွေးစင်ထင်ပြီးတော့ထွက်မတွေ့တော့ဘူးလုံနေတာဦးစံကြီးအေး ကြီးကလည်းရွာမျက်နှာဖုံးလုံနေပြီးတော့အကျွေးမြန်ရှိသေးလို့လား အိုးဦးစံကြီးကို့အပူနဲ့ကိုဆိုတော့လေရှိတာပေါ့ဗျာဒီနေ့စဘာအထွက်နေတယ်ဆိုတာလေဦးစံလည်းအတိဆုံးပဲလေဒီကြားထဲမှာကြက်တူကြီးကတော်တော်မေဘောကကဲဆိုလို့စဘာစေးတွေထိုးကြသွားတယ်လေဦးစံကြီး ဟုတ်တယ်တကြီးရဲ့ပလိုင်းပေါက်နဲ့ဖားကောက်နေရတယ်လို့ပဲကျုပ်တို့လူသမားတွေလည်းကျုပ်တို့လည်းမစားပါဘူးတကြီးဟာ အဲ့ဒါကြောင့်ပြောတာပေါ့ဦးစံကြီးကောင်းတလုံးနဲ့အိုးနှလုံးမတည်နိုင်နဲ့ဒီကြားထဲမှာတကြီးလောက်ပါလုံနေရတယ်ဆိုတော့အေးရမေသိန်းခပြမှာလေပြရအောင်ခတ်နေတာပဲအဲ့ဒါပေါ့ဖိုးသူတော်တောင်မွေးမကဲနိုင်လို့ဖြစ်နေရောပေါ့ဗျာ တကြီးကတော့လုပ်ပြီဗျာ ကဲဦးစံဟိုလိုင်းကိစ္စလဲစိုးစမ်းမအောင်ဗျာ ထွေထူးတော့မရှိပါဘူးတကြီးရက်တဲ့ကလူတွေကိုမိသတိပြုဖို့ဆောင်ရွက်ရင်ကောင်းမလားလို့ ကောင်းတာပေါ့ဗျာရန်သူမျိုး၅ပါးထဲမှာလေမီးဆိုတာအစိုးဆုံးပဲဗျာကဲရွက်ကျိုးကိစ္စပဲဆောင်ရွက်တင်တာပေါ့ဦးစံ တကြီးအဆိုးဆုံးဆိုမှတော့သွားတတိရမိတယ်ငပေတယောက်တော့လိန်မာသွားပြီတဲ့ ဟုတ်လားဦးစံကဲစိုးစမ်းမအောင်ဗျာ ရက်ထဲမှာပြောနေကြတာတော့ဆရာမလေးရဲ့ဆုံးမမှုကြောင့်လို့ပြောတယ် ကောင်းတာပေါ့ဦးစံရေရွှေပင်နားတော့ရွှေကြီးဆိုတဲ့ပုံမျိုးကြားဘူးတယ်မလားတရွာလုံးနဲ့တစ်ဖက်ဖြစ်နေတဲ့ငပေလိန်မာသွားတော့ပဲကျုပ်တော်တော်ပီတိဖြစ်မိတယ်ဗျာအဲ့ဒီလိုလိန်မာသွားအောင်လေတွန်တင်ဆုံးမလိုက်နိုင်တဲ့ဆရာမလေးကိုပဲကျုပ်တို့ကတော်တော်လေးကိုကျေးဇူးတင်ရမယ်ဗျို့ ဟုတ်တယ်တကြီးရဲ့ငပေလည်းမဆိုးမမိုက်တော့ဘူးလို့ထင်တာပဲ သူလဲနောင်တရရောပေါ့ဗျာ ကဲတကြီးစကားပြောရလဲကောင်းချင်းလေးသွားမှသို့လို့ကျုပ်လည်းရွာထဲသွားပြီးတော့မိသတိပြုရင်ဆောင်ရွက်လိုက်အောင်မယ်ဗျာ ကဲကောင်းပါပြီဗျာကောင်းပါပြီကျုပ်လည်းခဏနေလိုက်လာခဲ့မယ် ဟုတ်ကဲ့ ကဲတောက်ဦးစံ ဟဲ့လေအမေပြောတော့တလားတဲ့မယားပြောတော့တညာတဲ့ဟမ်တက်နိုင်တဲ့လူတွေကွာ ဟုတ်ပါတယ်ဆရာရဲ့ရိုးသူမရှက်မြင်းသူရှက်တဲ့ကျွန်တော်မျက်စိထဲမှာတော့လေမုတ်စီကျော်ခွေးငန်းနေသလိုပဲရုပ်ပေါက်လုံးပါတယ်ဗျာ ကွာ ကြောက်အေးကြောက်မင်းဘသူပြောတာ ရွာတွေကဖိုးစီကိုပြောတာဖိုးစီကရွာလူကြီးဆုံးမတော့လည်းမရဘူးလေအခုသူမိမကတုံတင်ဆုံးမလိုက်တော့ရဲလည်းမတော့တော့ဘူးကြက်လည်းမတိုက်တော့ဘူးလိမ္မာသွားတာ ဒါဘောဆရာရဲ့အဲ့ဒါကြောင့်မို့ဒီကောင်လိမ္မာကြီးအောင်စောင့်နေတာဗော ကြောက်အေးကြောက်မင်းငါအကြောင်းကောင်းကောင်းသိရနော်ရော တော်ပါတော့ကုန်ကပီရဲ့ကျမပဲဂျားထဲကနေတောင်းပန်ပါတယ်ရှင်တို့လည်းလာအေးဆေးသွားကြပါ ဆရာမလေးကိုသတိပေးရအောင်ပဲတိုးရေခြုံလာတဲ့ဝင်မလွေပဲဟမ်ဘယ်တော့မှတိုးပြတာမဟုတ်ဘူးသတိပေးရအောင်ဘယ်လိုဆိုင်ပါ ဟိုဆရာမလေးကကျုပ်ရဲ့နာမည်ကိုချစ်ခင်လို့ဘာလို့ပြေးလိုက်တာ
ချစ်ခင်ပြောင်းလဲလာတဲ့ပုံမှာလူတိုင်းကအံ့ဩကြမယ်ပြီးတော့ချစ်ခင်ပြောင်းလဲလာတာကိုကြည့်ပြီးတော့ချစ်ခင်လာကြမယ်ဒါကြောင့်မို့နာမည်နဲ့လာချစ်ခင်လို့နာမည်ပြလိုက်တာတော့ ဆီယမလေးကကျုပ်ကိုမေတ္တာတော်တော်ရှိတာပဲနော် ဆီယမကလူတိုင်းကိုမေတ္တာထားပါတယ် ကျုပ်လည်းဆီယမလေးပေါ်မေတ္တာရှိပါတယ် ချစ်ခင်ကလည်းဘာတွေပြောနေမှမသိဘူးကဲဆီယမတောင်းပါမယ်မကျင်တဲ့ဖူးကွာမကျင်တဲ့ဖူး ဒီကောင်အခုလိုပြောင်းလဲသွားတာဒီကောင်လုံးဝကြည့်လို့မရ ဘာဖြစ်လို့ဆီယာမာလေးကဒီကောင်ဘက်မှာအမြဲတမ်းရှိနေတာ ဒီကောင်ဘလောက်ပြောင်းလဲမပြောင်းလဲငါတို့ရင်ဘတ်တွေကဒဏ်ရာတွေကတစ်သက်လုံးမကြည့်ဘူးဟမ်ဟာကောင်တစ်ခုပြန်လုံးမကျင်ရတယ်ကွာ မှန်တယ်သိမှန် မပေးမင်းကစင်ပြူတော့မိပြီးကြံဆုပ်မကြခင်မင်းလည်းရောက်လာမင်းလည်းရောက်လာတော့မှာမင်္ဂလာပါတောက်သမီးတို့ဒီနေ့ဆရာတင်တဲ့ကြပြလေးကတော့အမိုက်နောင်ထားတဲ့နော်ပါတယ်လေအေးဟုတ်ပြီအမိုက်နောင်ထားတဲ့ဒါလေထိုင်ရထိုင်သမီးလေးထိုင်အေး အမမရှိတော့တဲ့ချိန်ကြလို့ရှိရင်အရင်ကမဆုံးမရတော့နော် မမဘာတွေပြောနေတာလဲ မမတို့ဆရာမလေးဆိုတာတာဝန်ပြီးဆုံးလို့ရှိရင်အိမ်ကိုပြန်ကြရမှာပဲလေ ဟိုကျုပ်တို့ရွာလေးမှာလည်းနေလို့ရပါတယ်မပြန်မဲနဲ့လေ ကျောင်းပြီးတော့လို့ရှိရင်ဘယ်လိုခေါ်တင်ကြည့်ထားမှာလဲချစ်ခင်ရဲ့ ဟိုကျုပ်ကျွေးမှာပေါ့ဗျာအခုလိုကျုပ်ဘွားကြီးကတစ်ခါပြန်စားတဲ့အချိန်မှာမမရှိရင်တိတ်ကောင်းတာပေါ့မမကမရှိတော့ဘူးဆိုရင်လေကျုပ်လွမ်းပြီးယူရတော့မှာ တွေ့ဆုံကြုံခွဲဆိုတာတကားပါပဲလေဟိုရှိတော့သူစနုမင်းသားလေးကဒွေးမဲ့တော်လေးငွေတောင်စီကိုပြန်သွားတဲ့ချိန်မှာခေါ်မဲ့ပြီးလွမ်းနေခဲ့ရတယ်ဒွေးမဲ့တော်လေးကလည်းသူစနုမင်းသားလေးကိုအခြားတစ်ဖက်မှာလွမ်းနေခဲ့ရတယ်မမလည်းအဲ့လိုပဲပေါ့မင်းကိုဘယ်နေရာပဲရောက်မမမင်းကိုလွမ်းနေမှာပါ မမဘာတွေပြောနေတာလဲမမကြုံနာနေဘယ်တော့မှထုတ်မတော့ဘူးနော် ချိန်တွေကလိုပါသေးတယ်ချစ်ခင်မမကတိတစ်ခုတောင်းမယ်နော်နောက်တစ်ခါဘယ်တော့မှမစိုးမမိုက်တော့ဆိုရကတိကျွန်တော်ပြီးပါတယ် ချစ်ခင်ရဲ့ကတိစကားလေးကိုမမရင်ထဲမှာအမြဲတိတ်ထားမယ်နော်ကဲမမတို့သွားကြအောင် ဟုတ် မ
ဖေဦးမေမင်းဘယ်လျှောက်သွားနေရလဲကွာဟာရောဘာဖြစ်လို့ဟိုကောင်လေးဆီယမလေးကိုဖမ်းခေါ်သွားတယ်ကွာရောဟာကွာ这样找啥？ဟဲ့မင်းလေကွာတဏှာရာကတွေတော့ကြီးပါလားကွာဟမ် မင်းဘော်ဒီပြောမနေဆရာမလေးမပါနဲ့ဒီကိစ္စမှာဆရာမလေးနဲ့ဘာမှမဆိုင်မင်းတို့လိုချင်တာငါ့မှာလား ဟုတ်တယ်လိုတာတော့မင်းကိုလိုချင်တာဒါပေမဲ့မင်းတငွေ့ဝဲဇောင်ကျွမ်းနေတာကိုမြင်ချင်လို့မင်းကောင်မတို့ခေါ်လာ ဟဲ့အောင်အေးကြောမင်းတရားနဲ့သားချင်းကွာလုံးရက်တယ်ဆရာမလေးဆိုတော့တို့ရွာကလေးစာသင်ပေးနေရလို့ကွာမင်းအဲ့ဒါကိုနားမလည်ဘူးလား မသိဘူးစိတ်တိုင်းမဝင်ပါဘူးငါတို့ကမင်းကိုသွေးကျွေးကိုသွေးတယ်ပဲပြန်ဆက်ချင်တာမင်းတော်တော်မရဲတော့မင်းလည်းတရားဒုက္ခချလိုက်မချဘူးဆိုရင်တွေးရနော်ဆိုပါဖေအေးကြောမလုံးပါနဲ့ကွာရောဆရာမလေးကဘာပြောမှမရှိဘူးမင်းလို့ချင်ငါ့အောင်မလာလုံးတော့ပါကွာတော့ပါ这个用楼家伙嘞，抓到妈妈嘞。他来了。他。那边，对追我，对追变晒了，没有表面的。哎，我
ထိုးရပါမမဟောငါဘေးတတိထားပါအောင်ငါဘေးဟာအဲ့ဆိုမမလေငါတို့ဆီယမလေးကိုစေအောင်တင်ခဲ့ပြီမယ်အချိန်မမီလိုက်ဘူးကွာဆီယမလေးဆုံးပြီကွာဟုတ်ရလားကွာမမငါ့ကိုမခွဲသွားဘူးလို့ပြောတယ်နော်မင်းမကိုလိန်ညာမလားဟမ်တကယ်ကြီးငါ့ကိုလိန်နေတာရာလုံးဟာဒီဆုံးတော့ဘင်းကပေးဟာတော်ပြီကွာတော်ပြီအမမပဲစေကလို့မမလွမ်းနေနဲ့ပန်းကြွေတော်မှာထားရခဲ့ဖို့မမရဲ့ပန်းကြွေရောလွမ်းနေလေဝေစာဝင်ဘူးလို့နေလေမမပြောခဲ့ဦးရဲ့လွမ်းပုံမြင်တွေထဲမှာတွေးမဲ့နော်လေးဝေတော်မြေပြန်ပြေးလေတော့သူတို့မင်းသားလေးပုံမဲ့ဖြေးခဲ့ရတယ်မမပြောခဲ့ဦးရတယ်ခုရောဒီပုံမြင်အစ်စ်ဖြစ်ကားသွားခဲ့ပြီမို့သူတို့မင်းသားလက်သေးကျွန်တော်ပြစ်ခဲ့ပြီခွဲလွမ်းနေနဲ့ပန်းကြွေတော့မှထားရခဲ့ဖို့မမရဲ့ပန်းကြွေရောလွမ်းနေလေဝေစာပင်ဘူးလို့နေတယ်မမပြောခဲ့ဘူးရဲ့လွမ်းပုံမြင်တွေထဲမှာဝေးမဲ့နော်လေးဝေတော်မြေပြန်ပြေးလေတော့သူတို့မင်းသားလေးပုံမဲ့ဖြေးခဲ့ရတယ်မမပြောခဲ့ဘူးပါတယ်ခုရောဒီပုံမြင်အစ်စ်ဖြစ်ကားသွားခဲ့ပြီမို့သူတို့မင်းသားလက်သေးကျွန်တော်ပြစ်ခဲ့ပြီကွယ်လွမ်းနေမမရဲ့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 တော်ရလို့ကြည့်ပြီးမဲ့ကြည့်တဲ့ကျွန်တော်ဘဝရဲ့မမပြန်ကားတွေ့ကြည့်နေဖြစ်ပြီးလေတဲ့အသက်ငယ်ပြီးမဲ့လေအသက်ငယ်တဲ့ကျွန်တော်ရဲ့ဘဝကိုအလွမ်းနေစင်ကပြီးမပြီးပါနဲ့မမရဲ့ကျွန်တော်ရောက်သေးလွမ်းနေမမရဲ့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 
တကယ်တော့ဘဘငပေရဲ့ဘဝလေးကရန်သနာစရာကောင်းတာပဲနော် ဒါတော့သမီးရဲ့ နောင်ဘဝဆိုတာရှိခဲ့မယ်ဆိုရင်ဒီလိုအဖြစ်ဆုံးမျိုးတွေနဲ့မကြုံတွေ့ပါစေနဲ့လို့ဘဘငပေအတွက်သမီးဆုတောင်းပေးလိုက်ပါတယ် လွမ်းနေနဲ့ပန်းရွေရောမှာထားရရဲ့